Avrò di post podcast cani, piano piano ci Lu sono piang mai paia. tu mai fare. Tiga baga jenar lu jauh sih mah. Dua macam ni cai cai bo, nong time buli macam ni biar biru tangsu cai ni jenar tu ya bo. Ai bo mah, tos ni ne, lumi ne, tai, tu bo. 在家咯，搞哪个吧？你嘞？阿光，马肉，我在哪头马肉？不如你来说，马肉营销的也评论你吧？哎，网络是的，是。你别嘛，就拿啥 topic 故事拿他当面，他说他查 topic 故事没说有，哎 topic 里就讲了不，哎 topic 我们不要给嘛，就拿，好不，他说没进啊，把录屏里的我第一排。一般帮我们录些八卦，帮我们录些八卦，因为他们那边的路，帮我好多把你们录些五卦。这个 page，我的 page 够 modify 成录多，那点收录的还少呀，我讲，明明那路话好点嘛。Facebook 那边没，啊，这个去了变路啊，去嘛，那啥时候变路啊？去到我那，我说不行，不然搞来你去啊？所以对于对路对面还有公路，就那地方嘛，路不路变多没？路没不？就那你要搞路，但那明明路对面路的，哎，这青年嘛呗，阿龙那新米外水，你他爸爸批来是哦，必须要必须搞土家的，我爹比娘，较假你的，娘那一旦对年轻，不能年龄少。你十九年的，超老还是十九年的不？第二嘛，就那之前 video 没录的嘛，之前啥档我也是，就那今年来的，今年来的播出，我们那个 video 没录的时候，把嘞伢嘞是的 YouTube video 啊，那个老 wish 啊，到公家是吧？然后小楼塌的面还有，那里另外我呢，还有 engagement 里面来呀。你管不管？这个拿巴黎的没地方，巴江不是假的，那有生产了没有？啊，就那 wish 加一起你不要吧？啊，看到他一点没说，就那底板嗯，发差了表多嘛少？嘞？发表嘛嘞说，底多不高，就那有他冇多少有他呀？都被电路处理处理冇保，毕竟不高，就那路表达的，得千里长么样？那得千里的嘛，就那路还要有多少？这不行，慢慢说烂的，哎呦，得千里的也数来数来，我都了吧。都是你要讲哦，今天发表完没？发表没做啊？这边，偏干净嘛不？都是你要讲，都是你要讲，就是你要偏干净嘛不？八张八八年八年啥人搞没？我说八张没啥人一搞没？个不讲，哪里呢是微信？APP，理论都讲比较歪个。哎，得讲嘞，这边联系也到那头接联系，不他 APP 里呢啥么啦不？是吧？啥你情里呢况？APP 被接了嘛？啥地？啥地得我听们过没我过，去，我讲被他这接个了我嘛们没。？APP 蛮不要地大嘞，话 APP 被他接了不腻歪嘞不？哦，没么呀？所以发达一个家里嘛，不呢？memory stick 里些个，哎嘛，但是也得钱多多娘娘办。那么忙忙做了呢，APP 说了，我啥比较便宜米啊？不老去嘛？我嘞，你也我嘞了，我老皮老没。那老师，那得还能钱背也吗？留了没修过，得钱也还是读一个，得钱也还是应该留住尾巴拿汤给他递的呀。哎，别人还能在眼里不个呀？我他这们边也不就说说话的来钱听数也吗？好，对我们地道的钱数那话片里面，脑松说的钱片里面，两个月的库嘛，认得谁？可是这样俺的，那认得读谁？别我俺那爱得清，爱去买啥地呀？APU 爱得清，爱得清啊！就那路哦，APU 慢慢地要嘛，脑松得清，不然年龄也压了呗。他得加不加嘛？别管，物价嘛，是吧？像啊。我如果打，爱得钱的啥地也都表你家弄，爱得钱啊，APU 楼开的脑松，脑得钱那边脑松就是别管，楼开的他妈脑松他妈扒的管，爱得钱你特别没加，哦没特别要么没特别嘛，对，APU 小啊管，小用啊这哪爱得钱啊？这刚没事呀，APP 小的时候，就那你要物业可能吧，APP 小了，APP APU 低呀，小我嘞。讲，APP 低，就那你要干那套你可能嘛物业，你嘛呗，APP 小的粗一点嘞，那你来马来西亚好的，嘛呗小的是吧？哎，路啊，然后差别哩，不变了不？那慢慢说那个，你不明白？慢慢说那个，我一微信那边啥嘛，我变嘛，那请你叫啥表讲了不？忙着那个，
အာစသတိထားမိတာမမှတ်မိတော့ဘူးကဒါပေမဲ့မောင်စောလက်တခြင်းလို့ထင်ခဲ့တဲ့တခြင်းတပုတ်ကွာအဲ့ဒီငါခုနပြောတဲ့ father ရဲ့ memory stick ပြန်မှာပါတယ်ကွာမစင်စားခြင်းတခြင်းများဆိုတဲ့ခြင်းကွာအဲ့ခြင်းက father ရေးစောင့်ကြိုက်တာဒါအဲ့တော့ငါအရင်ကဘူဘူဆိုတဲ့တခြင်းမှာဘူဘူဆိုတာဟုတ်တယ်ဟုတ်တယ်ဒါပေမဲ့ငါဘူဘူဆိုမှမသိမောင်စောလက်ကိုယ်တိုင်ဆိုတယ်လို့ပဲထင်ခဲ့တာကွာမောင်ကမမောင်စောလက်ကိုဒီလိုဒီနဲ့စသည်တာဒီလိုဒီအဲ့ဆက်နေဆက်နေဟိုဒီလိုဒီဆိုတာကွာပြောမယ်မမောဇော်လက်ရေကြီးဒါမှမဟုတ်ကွာခလီပုံမှန်ဒီဘက်တရီရှိရရှောက်စုံနေတဲ့အထာနဲ့ကွာဒူးတော်တော်များများတည်ရကွာအဲ့လိုမျိုးအောင်ကောပေါ်မှာဖျားတဆူပါညာတကယ်မမောဇော်လက်ရေမမောဇော်လက်ဆူခဲ့တာကွာဆူခဲ့တာဟုတ်ကွာအဲ့ဒါအခုတက်တည်လဲဘာပြီးမှာကွာတွေ့ရလူလိုက်မိကြီးကွာတောင်အောင်ပေါ်မှာဖျားတဆူပါတော့လူတိုင်းတိမာပဲကွာမောင်ဇော်လက်တချင်မလားမတည်ရလူရှိရင်ရှိလိမ့်မယ်အဲ့လိုမျိုးပေါ့ဒါကငါမမောဇော်လက်ကိုအဲ့ပုံစံနဲ့စတည်ရဆမ်အာငါတိကျနေတာကွာမင်းဘာလို့ငါအစကွာတခြား topic ပြောမယ်ချိန်မှာမင်းဒီ topic ကိုပြောမယ်ဆိုရွှေ့လိုက်တာငါအဲ့ဒါတိကျနေတော့ဟုတ်ကွာပြီးခဲ့တဲ့အပတ်တုန်းကလည်းငါတို့ highlight လုပ်သွားတယ်ပြီးတော့ပြောလို့လည်းကောင်းမယ်လို့ထင်လို့ပါတခြားအကြောင်းအရာတစ်ခုခုတက်ပြောမင်းလည်းစိတ်ဝင်စားရပြီဟုတ်တယ်မလားဘာလဲစိတ်ဝင်စားရဒီကကျွန်တော်နေဆို issue ကြိုက်တယ်ဗျာကမ္ဘောဇာလောက်လည်းကြိုက်တယ်ဆိုတော့ပြောလို့ကောင်းတယ်ဆိုတော့လည်းကျွန်တော်လည်းနှစ်ခါမစင်စားဘူးချက်ချင်းကောင်းညီလိုက်ဒါအပိုင်းကြီးနဲ့လာဖို့ရှိမယ်ပေါ့အပိုင်းကြီးလာဖို့ဆိုတော့ကျွန်တော်အဖြူမမောင်ဆိုလက်နောက်ဒီအောင်ခန်းပါရင် DNS ပေါ့ DNS ပေါ့ DNS ပေါ့ဆိုတော့အဲ့အကြောင်းนี่ပြောမင်းဟာကျွန်တော်နှစ်ပိုင်းဒါမှမဟုတ်သုံးပိုင်းလောက်ထိသွားနိုင်ပြီရှိမယ်ပေါ့ကျွန်တော်စဉ်းစားထားလို့ဟုတ်တယ်ဟုတ်တယ်ပြောရတာတော်တော်များပါနော်ဟာကျွန်တော်အရင်ဆုံးပထမဆုံးပြောပြခြင်းတဲ့အကြောင်းကအဖြူမမောင်ဆိုလက်အဓိကရှိတဲ့အဲ့ဗန်ဒိဗျာဒိဗျာဆိုတော့အဲ့လေးပြရဲမှာလေးပါရဲတချင်းနေကိုတချို့တချင်းနေဒါကတနိုင်ငံလုံးသိမဲ့တချင်းတပုတ်ကရှိပြီးသားဗျာအဲ့အဲ့တချင်းကအမဲလိုက်ကဆိုတော့ခုဒီ podcast ကိုနားထောင်နေသူတွေကအနည်းဆုံးအမဲလိုက်ကကိုကြာချိန်မှာကြားဖို့ကြားဘူးမကြားဘူးလို့ရှိရင်ကျွန်တော်တို့ဒီ online assign လက်ဝိတ်ထိုးပွဲမှာကြားဖို့ပါပဲအဲ့တချင်းကိုမမော်ဇော်လိုက်ရေးခဲ့မှာမသိကြဘူးဒီမှာမသိကြဘူးကွာဒီ review ဆိုတော့သိကြတယ်ဒါပေမဲ့မောင်ဇော်လိုက်ရေလို့သိမ့်မသိကြအောင်အားကြောင့်ပေါ့ငါတစက်တည်းမှာပြောရင်တော့ဟိုတလောကကြာပါပြီငွေနဲ့နဲ့သုံးနေလောက်လားအဲ့လောက်ဝင်ကြရပါပဲအမောင်စော်လက်ကသူ Facebook post down ဒီရေးတင်တာသူတချင်တော့ interview လောက်သိမ့်မသိကြကွာသူတချင်တွေကိုခွင့်ပြုချက်မရှိဘဲနဲ့ဒီအစိုးပြိုင်ဝဲဒီမှာပေးမဆူမဲ့ပေးမဆူတော့တဲ့အကြောင်းရေးတင်တာလား interview မှာဖြေလိုက်တာလားတော့မသိကြဘူးကွာအဲ့အောက်မှာပါလဲဆိုတော့မင်းကပါကောင်မှုလို့လေမင်းတချင်းညာဘလောက်ဘာဖြစ်နေလို့လေညာဖြစ်နေလို့လေဘာပေါက်နေလို့လေဟာသူကွန်မန့်ညာညာကြီးပဲညာတိတာအဲ့လိုမျိုးလေးဒီနိုင်ငံမှာတေးကြီးဟိုမကြည့်ပဲတေးဆူနေပဲအဓိကဆုံးဖြတ်တဲ့ကိစ္စအဲ့လိုမျိုးဒီကိစ္စရက်ကလည်းရှိနေသေးတယ်ပေါ့ဟုတ်တယ်ကွာအဲ့ဒါတော်တော်စိုးရယ်ကွာဟုတ်ကွာမင်းမစမ်းကြည့်ကွာတချင်းတစ်ပုတ်မှာဆိုရင်တေးကြီးတော့မရှိလို့ရှင်အဲ့တချင်ကဖြတ်မလာဘူးကွာတေးဆူမရှိရင်တော့မတေးကြီးတူပါလားဆိုဖြင့်ဖြစ်နေပေါ့ဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်ကျန်ဘောရဲ့အဓိကရေးတဲ့ကောင်ပဲကွာအဲ့တော့ရေးတဲ့ကောင်ကအနောက်ရောက်နေတာငါတော့သိတော့မကြောက်အနောက်ရောက်တာဆိုတာဟိုတေးရရပဲရောင်အောင်ပိုင်တာဗျာကျွန်တော်တည်တလောက်ဆိုပြရောင်းမှသာဘုံကသူကိုယ်တိုင်ရေးရမဟုတ်တော့ဘူးဆိုရင်တကန်တကန်တသက်ရှိပြီးတယ်ဒီတိုင်းကတော့စာချုပ်ဒီပိုင်းနဲ့ဆို3နှစ်5နှစ်5နှစ်တွေမှာဆက်ဆုပ်ခွင့်ရှိမရှိအဲ့လိုမျိုးကျွန်တော်တော့သွားရလို့ကျွန်တော်တည်ထားအတွင်းကြရတော့မသိဗျာအကြံမြင့်တော့အဲ့လိုမျိုးတည်ထားရပေါ့ဟုတ်တယ်ဒါပေမဲ့ပြဿနာဘလို့လဲဆိုတော့တေးရီနဲ့မတည်ပဲဟာဒါဘာသူတချင်းနေဒါဒါဘဲဆိုတော့တချင်းနေဆိုတာလည်းဖြစ်နေတေးရီကဘောင်ဝင်ဖြစ်နေပေါ့အဖြစ်ဟုတ်တယ်ဘောင်ဝင်ပြီးတော့အဖြစ်တချို့လူတွေဆိုရင်တော့အဖြစ်ကပိုင်ဆိုင်ကိုမရဘူးကွာပြီးတော့ copyright ဆိုလို့ကွာဘယ်လိုပြောရမလဲဘာမှပြရအဲ့လို copyright ဒီ music နဲ့ပတ်သက်တဲ့ copyright ကိုအော်နေကြတဲ့ဘေးယူကိုကြည့်လိုက်လို့ရှင် copy ဆိုခဲ့တဲ့ကောင်တွေကွာ copy ရေးခဲ့တဲ့ကောင်တွေကွာအဲ့လိုပါကောင်ကောင်ကြီးလို့တော့မဟုတ်ပေါ့လူကြီးပေါ့ဘေးကြီးပေါ့ဘေးကြီးကျွန်တော်ယူနေဆိုတော့ဘေးကြီးပေါ့ဟုတ်ကျွန်တော်ကတော့ဘလို့တတ်မှတ်တင့်တယ်လေပေါ့အဲ့လိုဘလို့ပြောရမလဲဂီတာတစ်ခုဖန်တီးတဲ့နေရာမှာကော်ပီရိုက်ကိုဘလို့တတ်မှတ်တင့်တယ်လေဆိုရင်ကျွန်တော်ယူဆချက်အရပြောရမယ်ဆိုရင်ဗျာကော်ပီတချင်းကိုတေးရ50ရာခိုင်နှုန်းပဲရတင်တယ်ဗျာဥမာပုံမှန်တချင်းတစ်ပုတ်အုံချွန်းတချင်းတစ်ပုတ်သုံးလို့အားတင်ရမယ်ဆိုရင် copy တခြင်းရေးခဲ့တဲ့လူတယောက်ကသူ့တခြင်းအတွက်နှသိမ့်ခွဲပဲရတဲ့။ copyright နဲ့ပတ်သက်လို့ပေါ့။ငါတော့အဲ့လိုတင်တယ်ကွာ။ဘာလို့ဆိုတော့ तू ကစာသားပဲရေးရကွာ။တန်စင်ကို तू ပိုင်တာမဟုတ်ဘူး။တခြားလူရဲ့တန်စင်ယူသုံးပြီးအဲ့ဒီမှာစာသားထည့်ထားတာပဲရှိတာ။ဟုတ်ကဲ့။အ
ဒါပေမဲ့ငါအနေနဲ့ဆိုငါအဲ့လိုအောင်စဉ်းစားဖို့ပါခွင့်မတောင်းမင်းနဲ့ဟာတာ intellectual ကိုကိုးတာလို့ပေါ့ဒါပေမဲ့ပြဿနာရေးလို့မယ်ဆိုဒီမှာဆိုတဲ့တဲ့ချင်းတွေကငါတို့ဗီဇာလောက်ပဲခွင့်တောင်းတယ်ကွာဒီဆရာလောက်ပဲခွင့်တောင်းနိုင်တာဟုတ်တယ်အဲ့တဘောလေးရောရှိတယ်ဒါကတော့ကျွန်တော်ဒါပေမဲ့အဖြူမော်မော်ဆိုတဲ့အနေကိုဘယ်ကိစ္စထိရောက်သွားတယ်ပေါ့တော့တော့ပဲပြန်တဲရအောင်အဖြူမော်မော်ဆိုတဲ့ခုနပြောလိမ့်ပြအေးပဲကွာလိမ့်ပြအေးပဲမှာပထမဆုံးအကြိုက်ဆုံးအချက်ကတချင်းနေဆိုတာကာဘာကွာကာဘာမှာတော့ကြိုက်ကာဘာကာဘာမှာထားခွင့်မယ်ဆိုလို့ရှိရင်လိမ့်ပြရောနေဖြူဆိုတာပူကြိုက်တယ်အဲ့ပေါ့အဲ့၃ဝိုင်း၃လုံးပူကြိုက်တယ်ဟုတ်တယ်ဟုတ်တယ်သူကွာဘယ်လိုပြောမလဲလိမ့်မောရောင်ပြီးမှာကွာလေးဖြူမျက်နှာကြီးနဲ့လေးဖြူမျက်နှာကြီးပေါ်မှာလိမ့်ပြလိမ့်ပြတင်တာကွာဟုတ်တယ်အစ်ထာရဆောက်လာမှတယ်ဘူးပြအဲ့မှာ၃ဝိုင်းဖောင်းကွာတော်တူဖန်တီထားဖောင်းကွာအဲ့ဖြစ်တော့ဖြစ်နိုင်တယ်ဟုတ်တယ်ကျဲတော့စီပြီးတော့ဖောင်းနေရတယ်ဒီဘက်ခက်တော့ဘယ်ကူမလို့ဘူးအငါအနေနဲ့တော့အာပထမသိတော့မဆက်နဲ့ရေးထားဖြစ်နိုင်တယ်ဂျုံလို့ဂျုံလို့ပြောပြလိုက်တယ်လိမ့်ပြရောအဲ့ဘက်အကူပူကြိုက်တယ်ပေါ့အမေလိမ့်ပြရဲမှာအခုကအဲ့ဒီမွန်ဇော်လာတက်လိုက်ပဲတဲ့ဘယ်တဲ့ချင်းပူပြီးကြိုက်တယ်ငါလိုရွေးရခက်တယ်ဘာဖြစ်လို့ဆိုတော့တစ်ခွေလုံးကြိုက်တယ်ကွာဒါပေမဲ့အဲ့လိုမမရရရှိနေတဲ့တချို့ပြောရမယ်ဆိုရင်တော့ဟိုတချင်ကွာညာနေကျဲဟိုဝေးမှာငိမ့်သက်စဲညာနေကျဲလေးတောက်ပါနေအဲ့ဒီဆရာကအရင်ပောက်တဲ့ထဲမှာမပေါ့ကွာအဲ့ခွေမှာဆိုရင်ဒါပေမဲ့အချိုးလေးကလာတာကွာအဲ့ဒါအဲ့ဒါမွန်ဇော်လာအဲ့ဖြူလာရအဖြူအဖြူတင်တယ်နော်ညာနေကျဲကမင်းကြအဲ့ဖြူဖြစ်မယ်ဟုတ်တယ်ဟိုအဲ့ပုံစံနဲ့သွားစင်အဲ့လိုမျိုးကအဲ့ဖြူမောင်မောင်ဇာတ်မှာအဲ့လိုမယ်လိုဒီချိုချိုလေးလားချိုရဲတော့မဟုတ်ပါဘူးလို့ပြောမယ်ချိုရဲရောမဟုတ်ပါဘူးအောက်ဘက်ကျူတွေအဓိကတည်ပုံမှန်မှာအဲ့လိုမျိုးဆိုလို့ရှိရင်ကအဲ့လိုတချင်မျိုးဆိုလို့ရှိရင်နောက်ထပ်ပြောပါဦးစမိုက်တယ်အဲ့ပုံအဲ့လိုမျိုးဟုတ်တယ်ဟုတ်တယ်မှာဆိုလို့ရှိရင်နောက်ထပ်ရှိမယ်ကွာထားခဲ့အောင်ထားခဲ့အောင်နောက်တစ်ခုကဒီလိုထားခဲ့အောင်ဟုတ်တယ်ထားခဲ့အောင်လည်းအဲ့လိုပုံစံနဲ့ကွာတော်မင်းတခြားဘယ်လိုပြောမလဲအဲ့ event အကြောင်းမင်း first impression ပြောကြည့်ကြည့်ပါအဲ့တော့က first impression ဆိုဘယ်လိုပြောလဲအဲ့တော့ကလင်းရင်ခွေရွေးလာတော့ကတိရမလားဈေးမှာရောင်းတဲ့တထောင်မှုသုံးခွေခူးခွေလေအဲ့မှာပါတော့ကအဲ့မှာသူက music video မှာထိတ်ဆုံးအမဲကြီးနဲ့ဝင်လာဗျာလေးစုလိပ်ပြဆိုပြီးတော့လိပ်ပြရဲ့လိပ်ပြတခြင်းရဲ့ intro နဲ့ဝင်လာတယ်ပြီးမှတခြင်းကလာတယ်လာဟုတ်တယ်မလားဒီရဲ့ဘက်ကလည်းဒီရဲ့ဘက်ကကျွန်တော်ပြောပါသေးတယ်။အဲ့မှာထိတ်ဆုံးအပုတ်ကကျွန်တော်မှတ်တာမမအောင်ဆိုရင်ထိတ်ဆုံးပုတ်ကထားခဲ့အောင်ဖြစ်မယ်ဗျ။ဟို audio cd မှာတော့ထိတ်ဆုံးပုတ်ကအမေလိုက်ကဗျ။ဒါပေမဲ့ music video ထွက်လာတဲ့အချိန်မှာထိတ်ဆုံးသူတင်ထားတဲ့ကောင်ထားခဲ့အောင်ဖြစ်လိမ့်မယ်။ထားခဲ့အောင်ထားခဲ့အောင်စကြားတော့ကတခြင်းကဘလူးချိုချိုမနေဘူးဗျ။ခါတိုင်းကြားနေကြကျွန်တော်နားထောင်နေကြလေးလူတခြင်းနေတယ်မတူဘူး။အဲ့ဒါကျွန်တော်စသတိထားမိရတယ်ပြောမင်းသတိထားမိလားဟွာ music video မထွက်ခဲ့တဲ့တခြင်းလေအဲ့ခွေတည်းက music video မထွက်ခဲ့တဲ့တခြင်းကွာမျိုးဝီချင်းနေဆိုရင်များဆိုတဲ့တခြင်းကွာမှန်အောင်ထွက်လို့မှန်ထွက်တယ်လီလီယူလမ်းလျှောက်နေပုံနေလေကွာအဲ့ငါမင်းငါမင်းမကြည့်ဘူးခုကမကြည့်ဘူးကွာခုနပြောလို့ပဲအဲ့လိမ့်ပြာ in ရဲ့ arrangement ကြီးကအရှိရနေဒီ3စက္ကန့်၄စက္ကန့်အောင်မှာဝင်ဝင်လာယူမကြိုက်ဘူးမကြိုက်ဘူးအဲ့ music video မကြည့်ဘူးပြစကားမဆက်ပါဘူးခုနကတော့တီးအကြောင်းပြောတယ်ကွာတီးအကြောင်းပြောတယ်ပြီး copyright ကိစ္စပြောတယ်ကွာအမတီးကိုအလီမထားကြောင်းပြောတဲ့အနေထားမှာခုနဒီညနေကျေကိုဘာသွားစဉ်းစားလဲဆိုတော့ခုနောက်ပိုင်းလေးဖြူ YouTube channel ရှိရဲ့အဲ့လေးဖြူ YouTube channel ညနေကျေကိုကုမိုစာ AD ဖြစ်နေတာကွာ AD ဖြစ်နေရဲ့အဲ့ဖြူလမ်းမမောဆိုလာတာမသိဘူးအဲ့ဖြူပို့ဖြူပို့များရဲ့ကွာတိုးပြီမဲ့အဲ့ဒါ AD လုံးဝမဟုတ်တော့တီးရဲ့ကွာလုံးဝတီးရဲ့အဲ့တီးချာအမအဲ့တခြားလူယူတင်တာတော့မဟုတ်ကွာလေးပြပါသူ official official ကကွာ YouTube channel မှာအဲ့လိုဖြစ်နေတာဆိုတော့ကျွန်တော်ဒီနိုင်ငံမှာတီးကြီးဘလောက်တောင်အလီမထားတယ်ဆိုရင်အချက်လက်ပေါ့ကျွန်တော်အနေနဲ့ဆိုလို့ရှိရင်ဒီလေးပြ Airban နဲ့မှာဒီကလေးပြ Airban ဘာလို့ပြောနေလဲဆိုတော့ Airban တစ်ချက်လုံးမှာမမော်ဆိုလာ HU ရေးရလေးပြ Airban ကြိုက်တယ်ဆိုတော့အကုန်ကမင်းခုနပြောလို့ငါဆိုအကုန်ဒီပါကြိုက်နေကွာเออโอเคกว่าเอาละไอ้ไอ้ตรงตะบกกูทุบปะบ่คัดเหรอเอ้ยกูตึ้มไม่ใจกูเนี่ยนี่เปลี่ยนซิมั้ยสูရှင်อเมไลก็ตึ้มไม่ใจจ้ะอะไรดูเว้ยเอ้ยกว่าใส่ๆเดิมมาว่าผิดเนี่ยว่ะกูบลูไปบอกว่าบลูใจส่งเนี่ยคว่ลุเหมียวสอเมนเนี่ยอวีส่งดูเหลลื้นดูโหลพี่ด้วยရှင်
ရှိမကြည့်ဘူးအဲ့လိုအဲ့လိုတခြင်းဆိုရှင်ကဘေးအပူကြိုက်လေဆိုပြီးတော့ခွဲလို့မရဘူးငါအတွက်ကအဲ့အဲ့အလိုဟာတူတူပဲဖြစ်နေကွာအဲ့ air van နေမှာနောက်ထပ်ထူကြကြကျွန်တော်တော့ဆောင်းရဲဟာအချင်းလို့ရှိရကျွန်တော်အိမ်မှာဖားတိုင်းနဲ့အခုချိန်ကြီးတပေါလုံးအဆင်မပြေဘူးယာမတည့်ဘူးတင်လားအတည့်နေတာပါကျွန်တော်လေးပြ air van နေကမမောဆော်လေးရည်ရဲ့အဖေတချင်းဆောင်းရကြရည်ဖိနင်းချက်ခဲ့တဲ့ fire ဆူတော့အပြင်းနဲ့လန်တယ်အဲ့တကြံစားလို့စားတယ်ကွာတစ်ခွေလုံးမှာကွာအဲ့လို copy ရေလို့တော့မဟုတ်ဘူးကွာဘယ်လိုပြောမလဲစုတူပြုပေါ့ကွာ reference ယူပြီးတော့ရေးရတဲ့အထက်မှာအဲ့တပုတ်ပဲပါတယ်ကွာ first ကလုံးဝသွားတူနေအောင်ကွာဟုတ်ပေးတဲ့ချင်းနဲ့ green mom ဆိုတဲ့ချင်းကွာဘန်နာမီတော့ငါမမှတ်မိတော့အချင်းနဲ့မြာ green mom ကွာအော်မင်းကပြောဘူးလေနော်အကိစ္စအဲ့အဲ့ဘန်ဘယ်လိုပြောမလဲနည်းနည်းကျန်းကျန်းရင်းကျန်းကျန်းတန်းပုံစံမျိုးဖြစ်သွားမှာကျန်းကျန်းတန်းဆိုတော့ဗျာကျွန်တော်အခုပုံမှန်အလွယ်ပြောလိုက်ပါဦးကျွန်တော်ချူတာမပါဘူးချူတာမပါဘူးဗျာသူဘဝအကြောင်းဒီပုံစံမျိုးတွေပါညာအချစ်ဆိုရင်တော့အရေးမကြီးဘူးလေလို့ချင်းမင်းကောင်မိလိုက်တော့အဲ့လိုမျိုးတချင်းညီများတော့တိတ်ပြီးတော့ဟိုပုံမှန်နားထောင်နေသူစီမရောက်ပဲနေအာလေးထူကြောင်းအမို့ဘသူကြောင်းဘသူကြောင်းအဲ့လိုမျိုးနားထောင်နေသူတွေစီပဲပူရမှာကျွန်တော်ထင်နေဗျာဟုတ်တယ်ဟုတ်တယ်တစ်ချက်လုံးလိုက်ပေါ့တပုတ်ဆာနှစ်ပုတ်ဆာတော့အလေးပြဖြစ်နေလို့လူတိုင်းဒီပါအသိပိသားဖြစ်နေရပါအဲ့တော့ဟုတ်တယ်မင်းပြောမှငါစဉ်းစားကြည့်မယ်အဲ့လိုခြုံရက်ဖက်သွားရင်တခြင်းဆိုလို့အရေးမကြီးဘူးလောက်ပဲပါမှာကွာဆရာမကဆိုတဲ့လူနေနေဆိုရင်အရေးမကြီးဘူးကမခြုံတော့ဘူးကွာတာကြီးမခြုံတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီကနေ E flat ကို E flat တယ် E flat ကိုတန်းပြောင်းတာကွာ chorus မှာဒီ chord frame တခုလေးယူပြီးတော့ကွာ key ကိုပြောင်းလိုက်တာကွာထည့်ထားရဆောက်မှမိုက်တယ်ကွာပြီးတော့လဲ chorus ပြီးသွားတော့နောက်တစ်ပိုက်ပြောင်းဝင်မဲ့အချိန်မှာ C ကိုပြောင်းသွားပြောင်းမပြီးဟိုဘယ်လိုပြောင်းဂျာရီကမှာဆိုလိုလေးရတယ်ပြီးတော့မျက်ရည်ဝဲခြင်းတွေရတယ်ဟုတ်ကဲ့အင်္ဂါတို့ပြောတာပြောနေရတော့ဒီ album အခုက2023ကွာဒီကောင်ထွက်ခဲ့တာ2023ကွာနှစ်20ရှိသွားပြီပါအဲ့ကောင်ကမမြူသေးဘူးကွာမယိုးသေးဘူးကွာမယိုးသေးဘူးအဓိကပဲဘယ်လိုပြောလမ်းသွားလို့ရှိရင်အနည်းဆုံးအရေးမကြီးဘူးကြာမှာမေလိုက်ကတော့မေလိုက်ကတော့ကြာမှာပဲဟုတ်တယ်ဒီလင်းသူအကြောင်းကတော့ကျွန်တော်ပြီးခဲ့တဲ့ episode 1မှာကျွန်တော်ပြောပြသွားပြီပေါ့ပါကွာမောင်စလနဲ့အဖြူနဲ့လိပ်ပြာမဟုတ်ပဲကွာလိပ်ပြာရဲ့အရှိမသူတို့ရေးပေးမှုတဲ့တခြင်းညီချောင်းအားရပြောရအောင်ပါလိပ်ပြာရှိမှလိပ်ပြာရှိမှဆိုသူတို့ညတွေးရရလားဘာလားကုတီမရှင်တွေတတ်တမ်းမဲ့ကွာတတ်တမ်းမဲ့ပြောဇုံတို့ဇုံတို့ရဲ့ဟာလေးကွာဂျုံလား၆ခန်းတော့အိမ်မမြင်ဂျုံလားလဲစောမယ်တင်ဂျုံလားလဲစောတော့တယ်ဟုတ်တယ်၆ခန်းတော့အိမ်မမြင်ဆိုတော်တော်စောရယ်ကွာ93လောက်ဖြစ်မယ်ထင်တယ်။အဲ့တချင်ကကြားဘူးလား။အဲဗန်ထဲမှာမဟုတ်ပဲနဲ့ဟိုကန်းချီမှာ live view ပုံစံမျိုး record လုပ်ထားတဲ့ live view ။တင်ပါ။ဟိုငါတို့ပြရင် music video ကြီးရောတကယ် live music video ဒါပေမဲ့ audio ရ3U မှာတင်ထားတဲ့ audio record ထားတယ်။ဒီပြန်ခိုင်းထားတာမသိဘူး။ sound fine ။အဲ့ဒါကိုခံစားမိပြီကွာ။အဲ့တချက်ဘယ်အခွေတော့မသိဘူးကွာ။ဘုံတော့ကွာတချင်းအောင်မဆိုသေးရေ။အော်တိုင်ရကန်းကြည့်မှာမဟုတ်ဘူးကွာ။အဲ့ဒါဟိုတယ်တစ်ခုမှာကွာ။ night night ပါဆိုလားပဲအဲ့ခွေနာမရကွာ။ကန်းကြည့်ရဟိုတယ်ထင်တယ်မဟုတ်လား။မဟုတ်။ဟောမဆောင်းနိုင်ချင်လည်းပါလေကွာ။ဘာသူရှိမလဲလို့ပါတော့။ဟုတ်တယ်တယ်။ကျွန်တော်မှမမီးချင်းမရှိပါညာ။မီးချင်းမရှိကျွန်တော်ကဆက်လိမ့်မရှိ။အခုတချင်းကကျွန်တော်ညီငယ်လေး HG ပြီးရဲ့တချင်းလေးပါဆိုပြီးတော့ခုန6ခန်းတော့အိမ်မက်မျိုးကိုဇူဝါလေ။ပြောဟောလည်းပါတယ်ဘဝလည်းပါတယ်ဘဝကအဲ့မှာပဲလားမသိဘူးက music video မှတ်မှတ်ရရဆိုလို့ရှိရင်အဘဝလေးတီးပေးပါအောင်ပါညာဆိုပြီးရတယ်ကွာဟို restaurant တစ်ခုမှာထိုင်နေပြီးတော့ဟောဟုတ်တယ်ဟုတ်တယ်အဲ့ဒါရဲ့ behind the scenes လားမသိဘူးဟုတ်တယ်ဟုတ်တယ်အဲ့ live view ရဟုတ်တယ်ကိုကျွန်းဘဝလေးလောက်ပါအောင်ဟုတ်ပါလောက်ပါအောင်ပါညာဆိုဘဝတစ်ချင်ရယ်ဆောင်းမမိုက်တယ်အေးအဲ့ဖြူအနေနဲ့ဆိုလို့ရှိရင်အဖြူရေးထားမှလုံးဝတိကျတယ်ဗျာစာသားကြည့်လိုက်ရှင်နှစ်ခါပြန်ကြည့်ပြမလို့ဟုတ်တယ်အချိုးလေးရလဲစောင့်ကြည့်တာသူ့ပေါ့မှာအချိုးမျိုးပါသွားတာပေါ့ငါမင်းမင်းမလို့ကွာဟိုလေးလေးလေကဘာတက်တီးထဲမှာအဖြူရေးတခြင်းပါလားလို့မောင်စလက်တခြင်းတော့ပါတယ်ကွာကဘာတက်တီးထဲမှာကဘာတက်တီးအစားပါတယ်ကဘာတက်တီးအစားယူချင်းအောင်စောင့်နေနေကွာအဲ့ဒါညီတွေရေးရညီညီတွေရေးရလေပြောစားရင်တော့မင်းတတိထားမိလားအဲ့ဒါ music video မှာကွာ
ကအယူချင်းအောင်ဆောင်မီနဲ့ music video မှာကွာတေးရီကိုမမောင်စလဲလို့ပြထားတယ်။တေးရညီညီတွင်ရေးတာ။အဲ့ဒီပါဖို့ရမြန်ကွာဘာလို့လဲဆောင်။အဲ့ခေတ်အခါမှာကွာအဲကဘာတေးတေးရလေးတွေပထမဆုံးအောင်ကျွန်းအဘမ်းပေါ့။အောင်ကျွန်းအဘမ်းပြောမယ်။ copy မဆိုတော့ဘယ်အောင်ကျွန်းဆိုတော့တေးရ၄ရောက်ထင်မှတ်မရ။မမောင်စလဲတော့ပါ යි ။ခုနပြောညီညီတွင်ပါမယ်။ပြီးရင်အဲ့ဖြူပါဖို့များမယ်။အဲ့ဖြူပါမယ်။ရှိချိုချော်လေးပါ။ပါဟုတ်တယ်။ရွှေကြော်ပါရောက်တယ်။ဟာညင်းတွင်ရွှေကြော်ကြော်ရဲ့မောင်စလဲအေဂျူ။ကဘာတတိအကြောင်းကနောက်မှလက်သက်ပြောလိုက်။နောက်နောက်။နောက်အပီဆိုဒ်တစ်ခုပေါ့။အခုကကြတော့ကျွန်တော်တင်ထားတာဒီအေဂျူမမောင်စလဲပေါ့။အေဂျူရဲ့တချင်းတွေပါအကြိုက်ဆုံးပုံစံမျိုးရှိဟိုးဆောင်းဝမ်းကြိုက်တာကွာ။ရွှေရွှေရှင်းရှင်းလေးပဲကော်ရေးရှမန်။ဒီပြင်းများကြားရင်းညာမူရီဟန်တဲ့လား။ဟဲ့။ဘလူးအနီပြောင်းလဲ။ပြပြပြ။အဲ့ငိုကွာ။ဟုတ်ဆိုငိုနေရကွာငိုပါငိုငိုပါကလေးလေးရဲ့လွန်ခဲ့တော့နှစ်ပေါင်းများစွာဘွာအမော်များစွာဘွာအမော်များဟဲ့နှစ်သိပ်ပြီးရကွာနှစ်သိပ်ပြီးနေတာပါဒါကြီးကဒီလိုကြီးဖြစ်နေငိုတော်ငိုချလိုက်ပါညာစေငိုတော်ငိုချလိုက်ရင်ငိုနဲ့တိတ်စွာမျိုးမဟုတ်ပင်နဲ့ကွာငိုတော်ငိုဆိုရင်ဒါရဲ့ဒီလိုဖြစ်နေရကွာအဲ့ဒါကြီးမင်းလက်ခံရမယ်ဆိုရမျိုးပါတဲ့လားဟိုတက်တနာကြီးကိုဖြည့်ရှင်းချက်ပဲပြီးလာရအီမိုရှင်းနဲ့မခံရတာနဲ့တော့ခဏပဲခံစားလိုက်ချင်းချင်းဖြည့်ရှာလိုက်ဆိုရမျိုးကျွန်တော်တော့အဲ့လိုခံစားမိရပဲအဲ့တချင်းအဲ့ဟငိုကဘေးခွေမှပါတော့ငိုပါတဲ့ခွေငါလာမတောင်ဘူးအဲ့တော့ခွေကူကူတော့ဖြစ်နေမယ်ကွာငိုကငါဟိုအလွတ်ကြီးနားထောင်ဘူးလားကွာငါလည်း YouTube မှာနားထောင်တာကွာအလွတ်ကြီးအဲ့လိုဟုတ်တယ်ဟိုဘယ်အခွေရမယ်ကွာမာတော်အပြင်ငါနေနေဆိုလို့ရှိရင် Everline Everline နားထောင်ဆိုရင်အဲ့ view မှာအဲ့လိုအလွတ်အလွတ်တွေပုံများတယ်လို့ပဲဟုတ်တယ်ဟုတ်တယ်ကြည်ရကောက်စာကောက်စီရဆို DS ဟိုလည်းပဲဖြစ်ရတုံးွေပဲရှိမှာကွာဟုတ်တယ်တော့ငါတို့ခုဟာနိုင်ဝက်လောက်ဖြည့်မယ်ထင်တယ်အဲ့တော့အဲ့တော့ကြာသွားလားအဲ့တော့မကြာသေးဘူးမိနစ်30လောက်တော့ကြာသွားပြီထင်ဟုတ်ပါတယ်အခုပြောတဲ့ဟာမှအဓိကဒီနေ့တင်သွားတာဒီနေ့ပြောကျွန်တော်နှစ်ယောက်ပြောသွားမှာပြောသွားတာကြီးอ่ะဘာလဲဆိုတော့အေးလိပ်ပြာအကြောင်းလိပ်ပြာအေးပန်အကြောင်းမှာအဖြူမမုံဆိုလည်းဘယ်လိုမြင်လဲဘယ်လိုခံစားလဲဆိုတော့အဓိကပြောသွားရေပေါ့အော်ဒီကကွာမင်းခဏလေးကွာငါခုပြောမှာကွာမင်းဘလို့မြန်လေကွာမောင်စောလက်နဲ့ AV နဲ့ရောက်မှာကွာမောင်စောလက်က entertainment entertainment ဖက်ကိုပူသွားပြီးတော့ AV ကခံစားမှုဖက်ကိုပူသွားလို့ငါထင်တယ်ဟုတ် AV ခံစားမှုဖက်ကိုပူသွားတဲ့အနေအထားပြင်မှာ AV ကဘယ်လိုပြောမလဲဟိုဘဝဘဝတို့ဘာလို့ဘာလဲမျိုးပြောရမယ်ဖြတ်တန်းမှုပုံစံမျိုးပူသွားတယ်ကွာပို့ပြီးတော့လေးလေးပင်ပင်ဟာလေးလေးပင်ပင်အဲ့ဟုတ်တယ်မောင်စိုးလည်းကြာပါမောင်စိုးလည်းကြာတော့အဲ့လိုမဟုတ်လူကြီးစားမှားရင်းဝင်ရှိမယ်ခွေးများမဆုံးခင်ဒီငါဟာမှားရင်းရအောင်မယ်အဲ့လိုမျိုးကဘဝတွေကစားတာတခုဆိုလို့ရှိရင်အဲ့လိုမျိုးပြောရတယ်ဒီအရှိတရားတွေဘာကြီးဆက်ပြင်းလဲဆိုအရာရောင်းဟိုအရှုံးလေးတဘက်ကနေရင်ဆိုင်ရမယ်အထာမျိုးကြီးအဲ့လိုမျိုးပြောတယ်ဟုတ်တယ်ဟုတ်တယ်ဒီတက်ကြနေတဲ့အချိန်မှာဗျာနားထောင်ရမယ်အချိန်မိုတီဗေးတက်ဖြစ်မှာမဟုတ်ပဲနဲ့ဒီမှာစိတ်ဒီတိုင်းမင်းဒါကြီးရရှိနေတဲ့ဟာကိုတဟာအစီအစီရှိနေကြပြပြရတဲ့ချင်ပြရတာပဲပေါ့မင်းပါပြောရရှင်ငါတို့ဒီဘက်ကိုအာဒီလောက်နေပဲဆုံးတက်လိုက်မယ်ပေါ့ဆုံးတက်လိုက်မယ်ဟုတ်တယ်ကောင်းတယ်ဟုတ်တယ်နောက်လိုက်မယ်ပေါ့နောက်ပဲကြတော့မှကျွန်တော်တို့ဒီအဖြူမောင်မောင်ဆိုလက်အောင်ခန့်၃ရောက်လုထားရဲ့ yes yes အဲ့ကြောင့်ကျွန်တော်ပြောလိုက်နောက်ဆက်ပြောတာပေါ့ဗျာနော်အားနဲ့တွင်မယ်တွင်ပြီးဒီနေ့တွင်နောက်ရက်လုထားမျိုးမှာလုံးဝ already never click ပြီးတော့ကျွန်တော်တန်းတင်ပြီးလိုက်မယ်ပေါ့အားလုံးပဲတော့နားလိုက်ကြအောင်ဗျာနောက်ဆက်လိုက်မယ်ရေဒီယိုမယ်လိုဒီပြန်ဆနိုင်ရဲ့အတွက်ကြောင့်ကျွန်တော်အချင်းတောင်းကြပါ 21 MHz MHz page မှာ Facebook page မှာဆင်တောင်းလေးရပါတယ်ပြီးတော့ကျွန်တော်တို့ဟုတ်ဗျာဒီကြားထဲမှာဗျာပြုရင်ပြောင်းလဲမှုတွေအများကြီးလောက်တာဗျာအစ်စ်စ်တီခင်ဗျာဟိုဘယ်လိုပြောမလဲအစ်စ်စ်တီကြီးပဲခြပြမယ်သဘောမျိုးဗျာအဲအကြောင်းမလို့ကျွန်တော်လုပ်တဲ့ဟာတွေကိုကျွန်တော်စောင့်ကြည့်ပေးကြပါစောင့်ကြည့်ပြီး YouTube မှာကြည့်လို့ရှိရင်တော့ VPN လေးခံပြီးကြည့်ပြီးပါဆိုတော့အလုံးနဲ့မကြခင်မှာပြန်တွေ့ကြပါမယ်နောက်ထပ်တရက်နှစ်ရက်သုံးရက်လောက်မှာပေါ့ညမှာနားထောင်နေမယ်လို့ထင်ပါတယ်ကျွန်တော်လည်းညမှာပြောနေပါအားလုံးပဲ good night ပါညမှာပါဒီကဲပတ်ထားနိုင်ဘောလောက်ကျွန်တော်ဆောပါပါတယ်7နိုင်39မှာကျွန်တော်ဒီ recording ပြီးပါပြီဆိုတော့အားလုံးပဲ good night ပါ